အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Fire လေးမှဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ Sugar King ဆောက်တော့မှာဖြစ်ပါတယ် Sugar King ဆောက်မယ်ဆိုတော့ကျွန်တော်စလိုက်ရအောင်ဗျာဒီ Sugar King ဆိုတာဒီကနော်ဒါစပြီဗျာရိုးတော့ကျွန်တော်တဲတူးမှာဗျာ Sugar King ဆောက်ဖို့အတွက်တဲလိုပဲလေးပါလို့ဆိုတော့ Sugar King ကတဲနဲ့မှလုပ်လို့ရဗျာတဲရောမြေကြီးရောနဲ့လုပ်လို့ရဗျာအဲကြောင့်ကျွန်တော်တဲရင်လုပ်လိုက်အဲ့မှာမြေကြီးရှိတယ်တူရဲ့အားဆိုတဲတူးကရက်မယ်ဗျာတဲတူးကရက်မယ်ဒီကဘာကြီးကို6ကြည့်တာဟောဒီမှာလေးလေးဟာချစ်စရာလေဟိုက်တော့ပါချစ်စရာလည်းမသိတော့အားဆိုတွားမယ်ကျွန်တော်ဒီဘက်တော့ဟုတ်တယ် Sugar King မဲဆောက်တော့မှာဗျာဟိုလို Sugar Fan ဆောက်လိုက်ကောင်းမလားလို့အားဆိုကျွန်တော်အရိုးဆုံးမိုင်းတွင်းတူးလိုက်မယ်ဗျာလူတော့မိုင်းတွင်းမို့ဗျာဟိုလိုမိုင်းတွင်းကဝင်လို့စီတီးတတ်တယ်ဗျာကျွန်တော်ကတိတ်ပြဆရာမကြောက်ခါကြောက်ဟိုဒီမှာဟိုအစင်းနဲ့စီရတယ်ဟိုဆိုဒီမှာဆိုင်ဒီနေမဲခင်ဒီမှာ Sugar King လေးစိုက်တော့တယ်ဒီနားนี่မှာ1 2 3 4 5အမှုဟောရှုံနေငါဇိုဘီနဲ့မချချင်ဟိုဟာအင်းနဲ့ဝင်ကွာအယူဆုံးအိတ်လိုက်အောင်မယ်စားတာချင်းမဖြစ်နေရှိသေးကွာအိတ်လိုက်ဘာမှမလုပ်ရသေးဘူးအဲ့လိုမရသေးပါဘူးအပြင်ချောင်းဒီတိုင်းအဲ့လိုရဟာမူဟာချုပ်သေးဘူးကွာအဲ့ချင်းနေပြီမနေ့မြင်ရောက်မှာပဲမိုင်းတွေရတူပြီးကျွန်တော် Sugar Fan မဲဆောက်လိုက်မှာဗျာ Sugar King က Sugar Fan ကပိုကောင်းလာပြီ Sugar King ကကျွန်တော်လိုလုံနေရပါဗျာအလုပ်တွေရှုံနေအောင် Sugar Fan အရင်ဟောရမယ်ဗျာ Sugar Fan ကိုလည်းလောက်ရမလို့ဒီ AFP နဲ့လောက်လိုက်တာနဲ့ဟိုဟာဖြစ်တယ်ဗျာအဲ့ဆိုရင်ဒီလုံးမိုင်းတွင်းလေးစလိုက်ရအောင်ဒီလုံးမိုင်းတွင်းမစခင်တော့ဒီဒါရေနောက်ဆက်ဒါရေအဲ့ဆိုရည်အဖင်းအမျိုးဝါလုံးလိုက်တာဒါပဲဒီမှာတရားရှိတယ်ဟာမရှိရောဘာခေါ်ရအောင်မဟေးတရားပစိန်ရောဟာဟိုပစိန်ကကျိုးသွားပြီတကူလိုဗီယိုရဲ့အတိုင်းပဲဗျာဒီဖင်ကမှခုတ်လိုက်တော့မယ်တော့တော့ရရတော့ရပြီအဲ့ဆိုဒါနဲ့ခုဒါရတော့ဒါရပြီအဲ့ဆိုကျွန်တော်ဟိုဒီလုံးမိုင်းတွင်းလုပ်လို့စီဗျာဟိုးစားလောက်အောင်ပါညဘက်ရောက်လို့စီအပြင်ပြန်မထွက်ချင်တာနဲ့ဒါရီခုတ်သွားမယ်တစ်ပေခုတ်သွားမယ်တစ်ပေကတပင်လောက်စီရပါပြီဒါမှမလို့ပေါ့အစားရှိရဒါရအစားဒါပေမဲ့ဝတ်တကောင်လောက်တော့တော့ရှောအဲ့ဒီဖင်နာနေမှာဒူလုံးမိုင်းတွေဆောက်လိုက်ရမလို့ဆိုတော့ဒီလိုတော့နွားရည်တက်တာအဲ့ဒီဖင်နာလေးမှာဆောက်ရမလို့ဆိုတော့ဒီနားလေးမှာပဲဆောက်လိုက်မယ်ဗျာဒါလေးပဲပိုကောင်းမလားနော်အကျေဝန်းနှစ်ခုလောက်လိုက်မယ်ဗျာနောက်ကြမှာတစ်ခုတော့လုံးပါဦးဗျာရပြီဒီလိုကြောက်တွေစားတွေ့ဗျာဟိုတော့ရတော့မှလီမိတော့မလို့ပဲနော်ရောက်မှဝဲရောက်လို့စီမိတော့ကလူပဲရအေးမိတော့
မိတို့ကိုတရားထိုးထားလိုက်မယ်ဗျာအဲ့ဒါတူရအောင်ကွာအဲ့ဒီကတော့ကြာပါဗျာကန်ကောင်းပြီးဒိုင်မွန်လည်းတွေ့နိုင်ဖဲဖဲကိုနားထီတူးမှာကွာဒီရရင်ထိုးလိုက်အောင်ဗျာအဲ့ဆိုရင်ဘိုးပြမှာကြလို့စပီးနဲ့ပဲပြမယ်ဗျာတွေ့ဟောနောက်တော့ပြီးအောင်လေเป็นla su li tu lai mà qua ê tái mu Đã. Để thả cái mẹ thì ấy quá thì nó chạy thả ôm nha nha cô đâu ra lùi đi lê nó lừa đó mà lùi rồi thôi sao lái ông ra thì cái mẹ you just go down sao đọc ở you đó mà qua rồi mẹ ai thằng cái gì vậy thằng cái mẹ ta đi ông mà thằng mẹ ta đi mà thằng mẹ nó theo cái bài qua you đó mà nó cái ông ta đi mà thằng cái mẹ qua đi mà cho khuyên sẽ cô cú quá chỉ lâu mà số cho ta cho để nè to lý mà cho khuyên sẽ ô em đi là gì ồ đã bao nhiêu将的对呢，没叫你嘛不？你拿我这么方便的呀？对嘛，好个东西啊！真的，看我这鸟。ông nói cái你不是我到我这边的，就这，没比你开那么没有解决，信不信干不信，我都没到。
ဒီဟင်းတော်တွေကငါဟိုတည်းဆိုအကုန်လုံးပြင်းရတယ်ဒီဘူးတွေကနာလောင်ပြီဗဇက်တီနဲ့ပြည့်တော့ဒီနေ့တော့မရတာစီကမရှိဘူးဒီအဲ့လိုစီးပြတဲ့ကံတော့တာဒါကြည့်ဘယ်လိုဟုတ်ဘယ်လိုမှလည်းအဲ့လိုလည်းပြေးမတော့ဘူးမဟုတ်တော့ဒီလက်ထက်ကြမှာဒီနေ့တည်းနဲ့ဘယ်လိုပြေးလို့ဘာတော့ပြီးဒီလိုတော့ကျတော့တော့ကွာဒီလိုလုပ်လိုက်ပါ အခုလိုတောင်းချင်ခံစားနေရမယ်။စိတ်ခံစားနေ။ဘာဒီကြည့်ပြေးတယ်ကွာ။ဘာမှမကြည့်လို့ရမယ်။ဗီဒီယိုစကားကောင်းများကိုသင်ဆက်ကြတော့မယ်။ဘာဒီ Hello မိတို့ကန်ဖြစ်ပါရဲ့ဒီကတော့ဒီနေ့သူ့ရဲ့အတွေ့အမြင်ကို sharing လုပ်ပေးခဲ့တဲ့ podcast ကို Maha Music application မှာနားဆင်လို့ရပါပြီ။အခုနောက်ပိုင်း social media ကလည်းနည်းနည်းပို toxic ဖြစ်လာလို့ခံစားရတယ်။ so အဲ့အချိန်မှာ probably balance ပြောင်းလို့အရင်လောက်ရတယ်။ငယ်ငယ်ကကြောက်အဲ့လိုတူပြီးရဘာလို့ငါ့ကိုလူရအဲ့လိုမျိုးဘာလို့ငါ့ကိုမမြင်ကြတယ်။ဘာလို့ မမြင်တာလဲငါကလည်းမမြင်တော့ compare ဒီ လုပ် နေ့ပြောသေးဟို စိတ်ဆိုးရဲ့ လက်တွေ့ဆိုနေလို့နေပါဘော compare လုပ် ငါလည်းနေတော့စကားတွေပါခဲ့ပြီ It's my family ဆိုတော့ ရောတဲ့ဒီနံပါတ်1ပြော အဲ့လိုရှိတယ်မဟာ music ကကိုယ့်ရဲ့ပိတ်သက်တွေပဲကိုပုံလေးလက်ဆောင်ပေးထားရှိတယ်အဲ့ဒါကတော့2005101ဆိုတဲ့ခုတ်လေးကိုကြိုက်သွင်းပြီးတော့တလားတီတီမဟာ music application ကိုကြော်ညာပြီးပြီးနဲ့ဖြစ်ပါတယ်ကိုယ့်ရဲ့ podcast ကိုလည်းကြော်ညာပါပဲနဲ့အဆင်ပြေပါပါတယ်အဲ့တော့နောက်တစ်ခါ podcast ကိုမှပြန်တွေ့ပြီလား ဒီလိုဖတ်တာကဒီလိုမျိုးလား အဲ့ဒါမျိုးပါလား လှုပ်သွားလှုပ်လိုက်အောင်မေး ဟောဘာလို့ကောင်းလို့ဆိုတော့ ဆောက်ကတည်းကကြားပြီးမှတ်ပြီးတော့ ကျုပ်ကလည်းကျုပ်ကိုတိုက်ရမလားဆိုပြီးတော့မှတော့ခွေးထားမွေးထားပြီးသစ္စာမရှိတဲ့ခွေးကိုလိုက်တဲ့ချက်ထားတယ် အဲ့မှာခွေးရဲ့ဇာတ်ရဲ့ဘူးကြီးကသူ့ရဲ့တိုင်ချက်တာရဝေးတော့လည်းနေနေဘူးလား စိတ်အမြင့်ဆုံးတယ် နေနေတော့တယ်လား ဒီဆွဲကြိုးလေးက ရတော့မယ် ကိုယ့်ရဲ့အကျိုးဆွဲကြိုးလို့ ဒီကလေးကခွေး တော့ခွေးလေဒီဆွဲကြိုးလေးကိုမြင်ပြီးကိုယ်ကတိုက်ရတာ ဗီဒီယိုလေးကတော့တရားပေါ်အဲဒီမှာကြံကြီးလဲဆိုင်ပြီးတော့ပါပြီကျွန်တော်ဒီမှာမိုင်းတွေတူကလည်းကြီးပဲဗျာလိုက်ပြရမယ်ဗျာဒီမှာကြည့်
မိုင်းတူကလည်းအများကြီးပဲ အားလုံးပဲလီးပါပဲ ကတော့ကတော့ဆေးကွာမိုင်းတူကအကြီးပဲအဲ့ဒါကျွန်တော်ဒီမှာဖမ်းနေတယ်ရှေးရအောင်ပါဗျာအဲ့ဒါဒီမှာကြည့်ကျွန်တော်ကြိုးထား73နေရောပဲအဲ့ဒါဒီမှာကျွန်တော်တူးထားရောက်တာကြီးပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဒီနေ့ဗီဒီယိုလေးကတော့ဒီရောက်ပါပဲကျွန်တော်ရဲ့ channel ကို like and subscribe လုပ်သွားကြပါဦး